မင်္ဂလာပါရှင် Ambitious Horror Story Channel ကနေပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်။ကျမတို့ရဲ့ channel ကစိတ်ဝင်စားဖွယ်ရာထိတ်လန့်ဖွယ်ရာဇာတ်လမ်းကောင်းများစွာတင်ဆက်ပေးနေရဖြစ်ပါတယ်။အဲဒါကြောင့်ကျမတို့ရဲ့ channel လေးကို like and subscribe လေးနဲ့ဗီဒီယိုတွေကိုအမြဲကြည့်ရှုကြတော့ဘေးနား notification လေးကိုပါနှိပ်ထားပေးခဲ့ပါဦးရှင်။ကျမတို့ရဲ့ဗီဒီယိုလေးတွေကိုကြည့်ရှုရဲ့အခါမှာလည်း VPN လေးခံပြီးတော့ကြည့်ရှုပေးဖို့အတွက်ထပ်မံပြီးတော့တောင်းဆိုပါရစေရှင်။ဒီကနေ့မှာတော့စာရေးသူမြင်သာတောင်းတင်ရေးသားထားတဲ့ပရဟလောကမှာလည်းမတရားတာမကြိုက်ဆိုတဲ့ဇလံကောင်းလေးတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ကျမတို့တင်ဆက်သူချစ်ပြေပါဇလံလေးစလိုက်ပါတော့မယ်။တရားတစီဆိုတာယုံကြည်ရဲ့သူရှိတယ်လို့မယုံကြည်ရဲ့သူလည်းရှိရဲ့လေ။ကျွန်တော်ကမယုံကြည်ရဲ့သူတွေထဲမှာလည်းပါတဲ့သူတယောက်ပေါ့။ဒါပေမဲ့ကျွန်တော်ဇနီးဘက်ကမိသားစုတစုရဲ့ဖြစ်ရက်စံလေးတစ်ခုရဲ့အခုကျွန်တော်နေထိုင်တဲ့နေရာမှာဆရာတော်ကြီးတွေရဲ့ဟောကြားချက်တွေကိုဆက်လိုက်တော့တရားတစီဆိုတာတကယ်ရှိပါလားလို့ယုံကြည်လာမိရဲ့။ဒီလိုပါအခုကျွန်တော်ရှိနေတဲ့နေရာမှာမကြာခဏဆိုသလိုတန်ကတော့အရှင်သူမြတ်တီကိုစွန်းဆက်ကလှူဒန်းကြတယ်။မွေးနေ့အလူစွန်းဆက်ကတာမင်္ဂလာစွန်းဆက်ကတာကွယ်လွန်သူအတွက်ရည်စူးပြီးတော့စွန်းဆက်ကတာစတာတွေပေါ့။အဲ့ဒီတဲမှာကျွန်တော်စိတ်ဝင်စားတော့တာကတိတ်ဆုံးသွားပြီဖြစ်တဲ့သူတွေအတွက်ရည်စူးကုသူကိုကျွန်တော်စိတ်ဝင်စားဆုံးပဲ။ဘာကြောင့်လဲဆိုတော့ဒီကွယ်လွန်သူအတွက်ရည်စူးပြုလုပ်တဲ့ကုသူမှာဆရာတော်ကြီးတွေရဲ့ဟောကြားချက်တရားကကျွန်တော်ကိုစိတ်ဝင်စားမှုဖြစ်သွားစေလိုပါပဲ။ဆရာတော်ကြီးတွေရဲ့ဟောကြားချက်တရားကကွယ်လွန်သွားပြီးရဲ့သူတယောက်ကကောင်းရာသူဂတိရောက်သွားတဲ့သူတွေရှိတယ်လို့အပယ်လေးပုံရောက်သွားတဲ့သူတွေလည်းရှိရဲ့တဲ့။ကောင်းရာသူဂတိရောက်သွားတဲ့သူတွေကိုလူနှံ့ပြမှာဖြစ်သွားပြီဆိုရင်ယခုပြုလုပ်တဲ့ကုသိုလ်အတွက်တာရုမခေါ်ကြဘူးတဲ့။လူရဲသူတွေကသာဒါနကုသိုလ်ရကြပါတယ်။အပယ်လေးပုံရောက်သွားတဲ့သူတွေလည်းငရဲတရိษံစားတဲ့ဘဝမျိုးရောက်သွားရင်လည်းတာရုမခေါ်နိုင်ဘူးတဲ့။ပိဋ္ဌာဘဝရောက်သွားရင်တော့သူ့အတွက်ရည်စူးပြုတဲ့ကုသိုလ်တာရုခေါ်ကြပါတယ်တဲ့။အဲဒီပိဋ္ဌာဘဝရောက်သွားတဲ့သူတွေကလည်းကျန်ရည်သူမိသားစုတွေကသူ့အတွက်ရည်စူးပြုမဲ့ကုသိုလ်တာရုခေါ်ဖို့စောင့်မျှော်နေကြပါတယ်တဲ့။ပိဋ္ဌာဘဝရောက်တဲ့သူတွေကစားစရာမရှိနေစရာမရှိဘဝအမျိုးမျိုးရှိကြပါတယ်တဲ့။အဲဒီခါမှာကျန်ရည်သူမိသားစုကသူ့အတွက်ရည်စူးပြီးတော့ဒါနကုသိုလ်ပြုကြမယ်ဆိုရင်သူတို့ဘဝစားစရာဝိစရာနေစရာတွေချက်ချင်းရရှိသွားကြတယ်ဆိုပြီးဆရာတော်ကြီးတွေဟောကြားလေးရှိပါတယ်။ဒါဆိုကျွန်တော်ယူဆတွေမှားနေပြီပေါ့။ဘာကြောင့်လဲဆိုတော့ကျွန်တော်ဇနီးရဲ့မိသားစုရဲ့ကြောင့်ဖြစ်ပျက်ခဲ့တဲ့ဖြစ်ရလေးတစ်ခုကအခုဆရာတော်ကြီးတွေဟောကြားတဲ့ကွယ်လွန်သူအတွက်ရည်စူးပြုလုပ်တဲ့ကုသိုလ်မှာဟောကြားလိုက်တဲ့တရားတော်နဲ့တစ်ထပ်တည်းတူနေလို့ပဲဖြစ်ပါတယ်။ဒါကြောင့်ဒီဖြစ်ရလေးကိုပြန်ပြီးတော့တင်ပြခြင်းနဲ့စိတ်ကူးတွေဖြစ်လာတဲ့အတွက်ကျွန်တော်ဇနီးတွေးကြုံခဲ့ရတဲ့ဖြစ်ရလေးကိုတင်ပြပေးလိုက်ရပါတယ်။1966ခုနှစ်အဲဒီခုနှစ်မှာကျွန်တော်ဟောင်ကြီးရဲအရာရှိငယ်တင်တဲ့အပတ်စဉ်နှစ်ကတင်တန်းဆင်းခဲ့တယ်။ကျွန်တော်နဲ့ကျွန်တော်တငယ်ချင်းမင်းဟန်တို့ရေးမြို့မှာတာဝန်ကြတယ်။1969ခုနှစ်ရောက်တော့ရေးမြို့သူတယောက်နဲ့အကြောင်းပါပြီးတော့လက်ထပ်ခဲ့ကြတယ်။ကျွန်တော်ဇနီးကတူးတီးသောသမီးပါ။ကျွန်တော်ဇနီးရဲ့မိဘတွေကခြံသမားတွေရေးမြို့ကခြံသမားတွေပေါ်တယ်လေ။ကျွန်တော်ရောက်ကမမြို့ပေါ်မှာအိမ်ဆောက်ပြီးနေပေမဲ့ခြံထဲမှာငှားထားတဲ့အလုပ်သမားတွေကိုပဲအမြဲသွားကြည့်နေရတယ်။အဲဒါကြောင့်ကျွန်တော်ဇနီးမိခင်ရဲ့ညီမတော်သူဒေါ်ကျင်မြကိုအဖော်လေးရအောင်အိမ်ဆောင်လေးဖြစ်အောင်ဆိုပြီးခေါ်ထားတယ်။ဒေါ်ကျင်မြကမိသားစုရှိရာကြောင့်အိမ်မင်းမှာအဖီလေးချပြီးနေခွင့်ပြုခဲ့တာပေါ့။ဒီလိုနေတာကြရင်နဲ့ကျွန်တော်ရေးမြို့ကပြောင်းသွားပြီးရဲ့နောက်1990ပြည့်နှစ်မှာရေးမြို့အကြီးအကျယ်မီးလောင်သွားတယ်။တစ်မြို့လုံးကုန်တဲ့လောက်ပဲ။အဲဒီခါမှာမြို့ကိုပြန်လည်တိုးချက်ပြုပြင်မှုအတွက်အကွက်ရပြီးတော့မဲနိုင်ခဲ့ကြတယ်။ကျွန်တော်ဇနီးမိဘတွေကဇေယျတီတီရက်ကွက်မှာပေ40-60အကျယ်ရှိရဲ့မြေကွက်ရသွားတယ်။အဲဒီရက်ကွက်မှာပဲအိမ်ရည်ပြန်ဆောက်ပြီးနေကြတယ်။ညီမဖြစ်တဲ့ဒေါ်ကျင်မြကိုလည်းရခင်အတိုင်းအခြေအနေမပြတ်အောင်အိမ်ဘေးမှာပဲအဖီချပြီးနေခွင့်ပြုခဲ့တယ်။ကျွန်တော်ကဝန်ထမ်းဆိုတော့ရေးမျိုးကပြောင်းရွှေ့ပြီးနေရာအနှံ့တိုင်းနယ်ပြည်နယ်တွေတစ်ခုပြီးတစ်ခုပြောင်းရွှေ့လာလိုက်တာ။ဇနီးရဲ့ဖခင်ကအဲ့ဒီအိမ်မှာပဲဆုံးမသွားပါတယ်။ဇနီးရဲ့မိခင်ကခြံနေရောက်လိုက်ပြီးကျွန်တော်တို့နဲ့လိုက်နေတယ်။နေအိမ်ကိုတော့တခြားညီမတယောက်ဖြစ်တဲ့ဒေါ်ခင်မှုကိုအိမ်စားဖြစ်ထားခဲ့တယ်။ဒေါ်ခင်မှုကမိသားစုမရှိတယောက်တည်း1988ခုနှစ်ရောက်တော့ကျွန်တော်ရင်းနယ်ကျောင်းမြို့မှာတာဝန်ကျစဉ်ဇနီးရဲ့မိခင်လည်းဆုံးမသွားပြန်တယ်။ဒေါ်ခင်မှုကအိမ်မကြီးမှာနေပြီးဒေါ်ကျင်မြမိသားစုကတော့မူလအတိုင်းအိမ်မေးရအဖီမှာနေကြတယ်။တပြေးပြေးအသက်အရွယ်တွေကြီးလာတဲ့အခါဒေါ်ကျင်မြရဲ့သားညအိမ်အိမ်အောင်ကျသွားတယ်။ဒေါ်ခင်မှုကတော့တယောက်တည်းအိမ်မကြီးမှာပဲလောက်ကင်စားတောက်နေရပေါ့။ကျွန်တော်တို့ကလည်းတနေရာပြီးတနေရာပြောင်းရွှေ့နေရတော့ရေးမြို့ပြန်မရောက်နိုင်တော့ဘူးလေ။အဲ့ဒီမှာလေလောဘသားတွေပြီးနေအိမ်ချံဝင်းကိုသူ့ပိုင်နဲ့ငါပိုင်နဲ့ဖြစ်လာကြတော့တာပဲ။နောက်ဆုံးမှဒေါ်ကျင်မြက
အဲ့ဒီအိမ်ချံဝေးကကျွန်တော်ရောက်ခမများခြံဝေးဖြစ်ကြောင်းသိထားတော့ကျွန်တော်ဇနီးသားအတီးကပိုင်ဆိုင်ခွင့်ရှိရဲဆိုတာသိထားတာကြောင့်အိမ်တော်ကျသွားပြီဖြစ်တဲ့သူ့သားမြအိမ်နဲ့တူမနီမိုးဝေးမှာအိမ်လေးတစ်လုံးဝယ်ပြီးတော့သွားနေကြတယ်။နှစ်တည်းလည်းတဖြည်းဖြည်းကြာလာတော့ဒေါ်ကျင်မြသားမြအေးကမွေးတဲ့သားနှစ်ယောက်တောင်အိမ်တော်ကျသွားကြပြီ။ဒေါ်ကျင်မြလည်းဆုံးမသွားပြန်တယ်။အိမ်ဆောက်ထားခဲ့တဲ့ဒေါ်ခင်မှုလည်းအိုမင်းလာပြီးတော့စားစရာတောက်စရာမရှိဖြစ်လာတယ်။ဒါကြောင့်ဟောင်းနှမ်းနေတဲ့ရခင်အိမ်ကြီးကိုဒေါ်ကျင်မြသားမြအေးတို့သားဖတွေကဖြတ်ပြီးတော့ရောင်းလိုက်တယ်။ဒေါ်ခင်မှုအတွက်တဲတာအိမ်လေးတစ်လုံးဆောက်ပြီးတော့စားတော့ဖို့အနေချင်းပြီးရာကျန်တဲ့ပတ်စံကိုတော့သူတို့အားလုံးယူသွားကြတယ်။2009-2010ခုနှစ်လောက်မှာအိမ်ဆောက်ထားခဲ့တဲ့ဒေါ်ခင်မှုကအသက်60နာရောက်နေပြီဆိုတော့အိမ်ရတဲ့ဘုံဘုံလဲတော့တာပဲ။ဒီကြားထဲကျွန်တော်ဇနီးရေမြို့ကိုခဏရောက်သွားတယ်။တငယ်ချင်းအိမ်မှာတဲပြီးတော့သူနေတဲ့အိမ်မြေနေရာလေးကိုသွားကြည့်ရခါစိတ်မကောင်းစရာပါပဲ။ဒေါ်ခင်မှုကမြေမကောင်းရှုမကောင်းတော့အောင်အိမ်ချောက်နေပြီးတော့တဲလေးပေါ်မှာတယောက်တည်းပတ်ဝန်းကျင်ကဒေါ်ခင်မှုကဟုတ်ဝင်နေရဲ့လို့ပြောကြတယ်။အဲ့ဒီအိမ်နာတော့မကက်ရဲကြဘူးတဲ့။ဇနီးမိဘတွေလက်ထက်ကအိမ်လည်းမရှိတော့ခြံကြီးကလည်းခြောက်ချစရာခြုံနဲ့ပိတ်ပေါင်းနေနေတဲ့တရက်ပေကြီးနှစ်ပင်ကလည်းအပင်အိုကြီးဖြစ်လို့ခြောက်ကပ်နေရဲ့။အိမ်ထဲကရေရင်းကလည်းရက်တွေခြုံနေနဲ့ပိတ်နေရဲ့တဲ့။ကျွန်တော်ဇနီးသွားတော့ဒေါ်ခင်မှုကအိမ်ရတွေကနေအတန်နဲ့ကြီးနဲ့နင်းငယ်ငေါ့မထားခင်နဲ့နေနဲ့ငါလိုက်မယ်ဆိုပြီးအော်နေတယ်ဗျာ။ဒေါ်ကျင်မြရဲ့သားမြအေးတို့သားဖတွေရဲ့မတော်လောဘကိုရိမ့်မိနေတဲ့သဘောရှိရဲ့တင်တယ်။သူတို့ကဒေါ်ခင်မှုတင်မဲ့နေကိုစောင့်နေကြတဲ့အခြေအနေမျိုးပေါ့။ဒါပေမဲ့ဒေါ်ခင်မှုကတော်တော်နဲ့မသိဘူးဗျ။ပတ်ဝန်းကျင်ကတော့ဒေါ်ခင်မှုကဟုတ်ဝင်နေတယ်တဲ့။ကျွန်တော်ဇနီးကြာမနေနိုင်သူ့မှလည်းမိသားစုနဲ့ဆိုတော့ပြန်လာခဲ့တယ်။တိတ်မကြခင်မှာပဲဒေါ်ခင်မှုဆုံးမသွားတယ်။ဆွေမကင်းမျိုးမကင်းနေရအာသူဘချလိုက်ကြတယ်ဆိုတာသိလိုက်ရတယ်။အဲဒီနောက်မှာတော့ကျွန်တော်ဇနီးမိဘတွေရဲ့လမ်းကုန်းလက်ရည်ဖြစ်တဲ့အိမ်ချံကြီးကရှုပ်တဲ့ရှုပ်လာပြီးခြောက်ချားစရာတွေလည်းဖြစ်နေရလို့သတင်းကြားရတာကြောင့်ကျွန်တော်ဇနီးရေမြို့သွားပြီးရှင်းစရာရှိရာလေးတွေရှင်းခဲ့ပြီးပြန်လာတဲ့အခါကြောင်လန့်စရာဇလန်းကိုပြောပြရတာပဲဒေါ်ချင်းမြရဲ့သားမြအေးတို့သားဖလက်ခမောင်းခတ်ကုန်ပြီးဒေါ်ခင်မှုသေးပြီလေဒီချံကိုသူတို့အပိုင်စီးရောမယ်ပေါ့မြအေးရဲ့သားနှစ်ယောက်ကပယံအလုံသမားတွေဆိုတော့ညနေမိုးချုပ်ကန်ဒီမှာအိမ်ကိုပြန်လာလေးရှိရဲ့အိမ်ချံစည်းရီကလည်းခုန်တက်လာတော့သူတို့လောဘတွေကလည်းခုန်တက်လာကြတာပေါ့ဒီချံကသူတို့အဖွားဒေါ်ကျင်မြပိုင်တဲ့ချမ်းဆိုပြီးပတ်ဝန်းကျင်မှာလည်းပြောထားကြတယ်လေရောင်းချဖို့လည်းစိုင်းပြင်းနေကြပြီတနေ့မှာတော့အရက်ကလေးခက်တွေနဲ့ပေါက်တူးတွေကမ်းပြီးအလုတ်ကပြန်မိုးကျုပ်ကစားခြံထဲကကျုံတဲ့ပိတ်ပေါင်းတွေကိုရှင်းလင်းကြတာပေါ့ဒေါက်ခင်မှုနေသွားတဲ့တဲတာအိမ်တွေကဟောင်းနှံဆွေးမြင့်နေရကြောင်းပဒေးမောက်တကပတ်တာတစ်ဖက်ပြုတ်တကားရွက်ကတွဲလောက်ကြနေရဲ့ပဒေးမောက်ဘောကမျက်လုံးနှလုံးကသူတို့ကိုစိုက်ကြည့်နေရဲ့အဲ့ဒီမျက်လုံးကိုသူတို့ညီကိုနှစ်ယောက်တွေ့လိုက်ရတော့မျက်လုံးရောင်ကလည်းတောက်နေရကြောင်းဟဲ့ကောင်ဟိုမှာတောကြောင်ဆိုပြီးအကိုလုံးသူကိုပြောလိုက်တော့ဟာအတော်ပဲအရက်နဲ့မြည်ဖို့အမီးကောင်းကောင်းရပြီဆိုပြီးတော့တဲအိမ်မော်ညီဖြစ်သူကပြေးတက်သွားတယ်တဲပေါ်မှာဘာမှမတွေ့လို့ပြန်ဆင်းလာတော့အကိုလုံးတဲ့သူကဟဲ့ကောင်တောကြောင်တွေးကြလားမမလဲဆိုပြီးမိလိုက်တော့ညီဖြစ်သူကမတွေ့ဘူးကွာဒီကောင်ဘယ်ကဆင်းသွားလဲမသိဘူးအဲ့ဒီလိုပြောပြီးတော့အဲ့ဒီလိုဆိုပြီးညီလုံးတဲ့သူကပြလိုက်တော့ညီကိုနှစ်ယောက်လုံးတရက်ပင်မောကြည့်လိုက်တယ်လာမျက်လုံးနှိနေရဲ့ကြီးနှလုံးကတဖြည်းဖြည်းပိုကြီးလာပြီးတော့ညီကိုနှစ်ယောက်လည်းတယောက်မျက်နှာတယောက်ကြည့်နေစီမှာပဲလူသွားလမ်းမပေါ်ကခွေးနှစ်ကောင်ကလည်းခြံထဲကိုစူးစူးဝါးဝါးဟောင်းပြီးဆွဲငင်ဥလိုက်ကြပြန်တယ်ညီကိုနှစ်ယောက်ကြောက်စိတ်တွေဝင်လာပြီးတော့ပေါက်တူးကိုစီကြိုက်လို့ပြန်တော့မယ်လုံနေစီမှာအနောက်ဘက်တောင်းနေရကနိုးစီဘူးနောက်ပိတ်လောက်ရှိရဲ့နီရဲမျက်လုံးနှလုံးကသူတို့ကိုစိုက်ကြည့်နေပြန်တယ်ချက်ချင်းပဲညီကိုနှစ်ယောက်လည်းပေါက်တူးတွေကမ်းပြီးတော့အပြေးတစ်ပိုင်းနဲ့တုတ်ချေတင်ပြီးသူတို့အိမ်မက်ကိုပြန်သွားကြလေရဲ့ညီကိုနှစ်ယောက်တညလုံးအိမ်မရတော့မျက်လုံးနီကြီးကိုပဲတွေ့နေရတယ်တဲ့နှစ်ယောက်စလုံးလည်းအပြင်းဖြားလာကြတာငုတ်တုတ်တိုင်းမိုးလင်းခဲ့ကြရတယ်မနေ့ရောက်တော့စေကန်သွားစေထိုးစေးစားကြပြီမဲ့အဖျားမကြအနည်းရှိဖုံးတော်ကြီးကျောင်းမစီရတော့ကရေမန်းတိုက်လိုက်တော့အနှင်းငယ်တက်တာသွားတယ်အဲ့ဒီချိန်ဟာစလို့တဖြည်းဖြည်းသတင်းတွေပြန့်သွားတာတရေ၆တဲ့ခြံကြီးဆိုပြီးနာမည်ကြီးသွားပါလေရောဒီအိမ်ခြံကလမ်းတောင်းနေရဖြစ်တာကြောင့်လူတွေအမြဲဖြတ်သွားဖြတ်လာနေရဖြစ်တော့ဈေးရောက်ဈေးဝယ်တွေမနဲ့စောစောအမြဲဖြတ်သွားကြရတယ်ဒါပေမဲ့ဘာတစ်ခုမှထူးခြားမှုမရှိအချိန်နဲ့ကြာလာတော့ညီကိုနှစ်ယောက်လည်းလောဘတွေပြန်တက်လာပြီးရဲ့နောက်တနေ့အလုပ်ကပြန်ခြံမေးလမ်းပေါ်ကဖြတ်သွားရင်းနဲ့ခြံထဲကိုမတိမတာအကဲခတ်ကြည့်လိုက်တော့ကြောင်လိုခွေးလိုအကောင်တကောင်ပုံတရံနဲ့တဲကပြေမှာထိုင်ပြီးကြည့်နေတဲ့ညီကြက်မျက်လုံးနှလုံးကိုတွေးလိုက်ရပြန်တယ်ဘယ်ချိန်ကခြံထဲရောက်နေမှမသိရဲ့ခွေးနှစ်ကောင်ကလည်း
ညီကိုနှစ်ယောက်ဘက်ကိုလဲပြီးဆွဲဆွဲငင်ငင်ဥနေကြလေရဲ့ညီကိုနှစ်ယောက်ကလည်းစက်သိမ်းမွေးညင်းနေထလာပြီးရဲ့နောက်တောက်ချစ်တင်တော့တာပဲနောက်နေ့လေညီကိုနှစ်ယောက်ခြံသားတော်မကတ်ရဲ့ဒီခြံရှိရဲ့လမ်းကိုကွေ့ပတ်ပြီးတော့တခြားလမ်းတွေကနေအိမ်ကိုပြန်ကြရတယ်ကြာလာတဲ့အခါတရဲ၆တဲ့ခြံဆိုပြီးတော့နာမည်ကြီးတဲ့ကြီးလာတော့ကျွန်တော်ဇနီးရဲ့မိတ်ဆွေအပေါင်းအသင်းနဲ့ဆွေမကင်းမျိုးမကင်းတွေကကျွန်တော်ဇနီးကိုအကြောင်းကြားလို့ဇနီးဖြစ်သူလည်းရေမြို့ကိုသွားဖို့စီစဉ်လိုက်ရတယ်ကျွန်တော်ဇနီးကအသက်59နှစ်ကျော်60နာလောက်ရောက်နေပြီဘာသာရေးကိုယုံကြည်လေးစားသူလည်းဖြစ်တယ်သူ့စာတီးဖြစ်တဲ့ရေမြို့ကိုရောက်သွားတဲ့အခါမိဘလက်ငုံတန်ရင်ဖြစ်တဲ့သူမိဘအပိုင်းအိမ်ချမ်းမြေကစိတ်မကောင်းစရာအသွင်တန်နဲ့တွေ့လိုက်ရတာကြောင့်မျက်ရည်ရောင်ဝဲမတက်ခံစားခဲ့ရတယ်ဇနီးဖြစ်သူကစိတ်ကိုတင်းပြီးမျက်စိမိတ်ကခြံဝါးမှာရက်လိုက်ပြီးတော့ကဲတော်ကြီးခင်မှုကျမဒီအိမ်ချမ်းကိုရောင်းမှုပြန်လာတာဒီခြံကိုရောင်းပြီးရင်ကွယ်လွန်သွားကြပြီဖြစ်တဲ့ကျမမိဘတွေအတွက်အလူဒါနပြုလုပ်ပြီးနောက်ဒေါ်ကြီးခင်မှုအတွက်လည်းယေရှုကုသိုလ်ပြုပြီးတော့အမျှဝေပေးပါမယ်တကယ်လို့များဒေါ်ကြီးခင်မှုမကျွတ်မလွတ်တဲ့ဘဝရောက်နေရဲ့ဆိုရင်နှောက်ယှက်မှုတွေမပြုဘဲနဲ့ဤနေရာဤဒေသခဏဖယ်ရှားပေးပါလို့ဆိုဟာနတ်ပြမာတွေကိုပင်ဖိတ်လိုက်တယ်အဲ့ဒီလိုရွတ်ဆိုပေးဖိတ်လိုက်ပြီးရဲ့နောက်မှာနတ်ဘလူးတစေတရေစတာတွေနှောက်ယှက်မှုရှိရဲ့အခါရွတ်ဖတ်ရပြီးမြစ်တာကျိုး17မျိုးကိုရရှိခံစားနိုင်တဲ့မြစ်တာတုပ်ကိုယူလိုက်တယ်မြစ်တာတုပ်ယူပြီးတော့တစ်ဆက်တည်းမှာပဲမိမိပတ်ဝန်းကျင်မှာငွေကင်းငကားစတဲ့အန္တရာယ်များရှိပါကရွတ်ဆိုရတဲ့ခန္ဓာတုပ်ကိုယူလိုက်ပြန်တယ်အဲ့ဒီခါမှာတော့ကြောက်စရာကောင်းတော့အောင်တိတ်ဆိတ်ငြိမ်သက်နေုံသာမကပဲနဲ့နေရအနက်ကြွက်တွင်းနေတဲ့မြေကြွက်တွေတဝဝတောင်းချမ်းနေရဲလို့ဆိုတဲ့ခြံအတွင်းမှာဘာကြွက်တစ်ကောင်မှမရှိရောရခင်အခါများကခြံအတွင်းလူအများစုပစ်ထားတဲ့ထမင်းကြံဟင်းကြံတွေကိုအနီးနားမှခွေးတွေအမြဲမပြတ်ရောက်လာပြီးတော့တူးရက်ပြီးရှာဖွေစားတော့နေတဲ့ခွေးတွေကလည်းထိုနေ့မှစပြီးတော့ခြံထဲမလာကြတော့ဘူးတဲ့။တရဲ6တယ်လို့နာမည်ကြီးနေတဲ့ခြံကြီးကကျွန်တော်ဇနီးနဲ့အလုပ်သမားတွေရှင်းလင်းပြီးရဲ့နောက်တသက်ရရက်နဲ့လူအများမျက်စိကျစရာဖြစ်လာပါတော့တယ်။ကျွန်တော်ဇနီးကခြံကိုရောက်ပြီးဒေါ်ကျင်မြသားမြအိနဲ့သားနှစ်ယောက်ကိုလည်းတင်းတင်းတလောက်ပေးလိုက်ပြီးတော့ဒေါ်ခင်မှုအတွက်ရည်စူးပြီးဓမ္မပီယာဖုံးတော်ကြီးကျောင်းမှာသင်္ကန်းကတ်လူချင်းစွန့်ခန့်လူချင်းစားတဲ့ကုသိုလ်တွေပြုလုပ်ရင်းနဲ့ဒေါခင်ဘူးကိုလည်းအမြတမ်းဝေးပေးလိုက်တယ်။ထို့ချံကရေးမြို့တီတီစရာရက်ကွက်မှာရှိပြီးတော့ဝယ်တဲ့သူတွေကအိတ်သေးဆောက်လုပ်ပြီးမိသားစုတွေပျော်ရွှင်စွာနေထိုင်ကြတဲ့ပြင်စီးပွားရေးလည်းတိုးတက်နေရဲ့လို့သတင်းကြားရပါတယ်။ဤဖြစ်ရပ်ကိုကြည့်ခြင်းအပြင်ဖောက်ဝင်နေရဲ့လို့လူအများပြောဆိုခံနေရတဲ့ဒေါခင်ဘူးကတည်ဆုံးပြီးနောက်မကျွတ်မလွတ်ခြံထဲမှာရှိနေပြီးတော့မတော်မတရားအပိုင်စည်းကျင်တဲ့သူတွေကိုအနှောက်ယှက်ပေးပြီးတကယ်ပိုင်ဆိုင်တဲ့ကျွန်တော်ဇနီးလက်ထဲရအောင်ပရလောကကနေပြီးတော့အကူအညီပေးလိုက်တဲ့သဘောဖြစ်နေရဲ့ပြင်သူ့အတွက်အမြတမ်းပေးဝေမဲ့သူတွေကိုစောင့်ဆိုင်နေရဲဆိုတဲ့ဆရာတော်ကြီးတွေရဲ့ကွယ်လွန်သူအတွက်ရည်စူးကုသိုလ်မှာဟောကြားတဲ့တရားတော်တွေနဲ့တထက်တည်းဖြစ်နေပါလို့ကျွန်တော်ဇနီးဘက်မှမိသားစုတစုရဲ့ဖြစ်ရလေးကိုပြန်လည်ရေးသားဖော်ပြလိုက်ခြင်းဖြစ်ပါတော့တယ်။ဟုတ်ကဲ့ပါရှင်။စာရင်းသူမြင်သာတောင်းတင်ရေးသားထားတဲ့ပရလောကမှာလည်းမတရားတာမကြိုက်ဆိုတဲ့ဇာတ်လမ်းလေးကတော့ဒီမှာနေမဲ့ပြီးဆုံးပါပြီရှင်။ဇာတ်လမ်းလေးကိုအားပေးနှားဆင်ခဲ့ကြတဲ့ပရိသတ်ကြီးအားလုံးကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။